ကျွန်တော်တို့ဒီကွန်ပျူတာရဲ့ system information မှာတွားကြည့်တဲ့အခါမှာ RAM ဆိုတဲ့နေရာမှာ SSD ဆိုတာတွေ့ရတယ် one slot ဆိုပြီးတွေ့ရတယ် one slot ဆိုတာကကြောဒီလိုမျိုးကိုပြောတာပါ RAM တစ်ချောင်းမဲစိုက်လို့ရတယ်လို့ပြောတာ RAM တစ်ချောင်းမဲစိုက်လို့ရတဲ့အဥ္စာကို one slot လို့ခေါ်တယ်လက်ရှိကဒီမှာ DDR3 ပေါ့နော် 1.5 port ဖြစ်ပါတယ် DDR3 RAM ချောင်းဖြစ်ပါတယ်ဒါ laptop RAM ချောင်းမှာ one slot ဖြစ်တယ် one slot ဖြစ်တော့ RAM ချောင်းမဲစိုက်လို့ရမယ်ပေါ့နော်